မတငယ်ချင်းနဲ့ဟုတ်တယ်ဒါပေမဲ့တငယ်ချင်းအပေါင်းအသင်းမထားဘူးတငယ်ချင်းနေရာတော့ရှိရပါဘောနော်နေရာတိုင်းမှာဒါပေမဲ့အသက်တငယ်ချင်းအပေါင်းအသင်းမထားဘူးဘာလို့လဲဆိုတော့အဲ့လိုမျိုးစကားအရှုပ်ရှင်းလည်းမဖြစ်ချင်သလိုကိုကလည်းအပြင်ထွက်ပြီးတော့အဲ့လိုပျော့ပျော့ပါပါကြီးလာလာလောက်တဲ့သူမျိုးကိုယ့်အိမ်မှာပဲကိုနေတာဘောနော်အဓိကကတော့ထားခဲ့ပြီးတဲ့ရီးစားရှိစားကြောင်ပဲအဲ့လိုမျိုးခံစားခဲ့ရတာပေါ့နော်တငယ်ချင်းကအဲ့လောက်ကြီး serious မဖြစ်ပါဘူးညီမကတော့မဟုတ်ဘူးရှိစားအချင်းနေမကောင်းတာမဟုတ်ကောင်းပါတယ်ရှိစားအချင်းနေအရင်ကောင်းတယ်ဟိုအခုဆို Facebook မှာတည်ရမလားပြောနေကြတဲ့အတိုင်းပဲလေဟိုဘယ်လိုပြောမလဲယောက်ျားလေးက main ကလေးတယောက်ကိုမရခင်စလို့ရှင်အရင်ချစ်ချာအရင် give site ကြတာပေါ့နော်အဲတကယ်တကယ်သူတို့မလို့ချင်တော့သူတို့ဒီ main ကလေးကသူတို့အတွက်အရင်ဘယ်လိုပြောမလဲချုပ်တီးမှုအရင်ဖြစ်လာပြီဆိုတော့သူတို့ကလွတ်လပ်မှုလိုချင်တာဟုတ်ချုပ်တီးမှုအရင်ဖြစ်လာပြီဒီ main ကလေးပေါ်မှာကိုကလုံးဝကြော်လို့မရတော့ဘူးဆိုလို့ရှင်သူတို့ကိုယ်တိုင်တော့ဘယ်တော့မှစပြီးလမ်းမခွဲဘူးသူတို့ကနှိပ်စက်တာဒီ main ကလေးကလမ်းမခွဲခွင့်အောင်လုပ်တော့အဲ့တော့ညီမကထားခဲ့ခံရတာမို့ညီမကိုယ်တိုင်ရောထားခဲ့တာဒဏ်မခံနိုင်တော့လို့ပေါ့နော်ဆိုဒဏ်မခံနိုင်တော့လို့ဆိုတော့ तू ကလည်းကိုယ့်ပေါ်မှာဘာမှလုပ်နေရတော့မဟုတ်ဘူး तू လည်းသူနေနေရအဓိကကတော့ဟိုဂယူမဆိုင်တာပေါ့နော်ဂယူမဆိုင်တာ तू လည်းအလုပ်များလို့နေမှာပေါ့ရင်တော့ကလည်းဟိုပြန်ပြီးတော့နားလည်ပေးမလို့လို့ပြန်ပြီးတော့အဆင်ပြေမလို့လို့ ਨੇ ဒါတွေကပို့ပြီးတော့ဆိုးတယ်ပေါ့နော်အဓိကrelationship တွေမှာတကယ်ဒီဘဝဒီလူကကိုယ့်ဘဝအတွက်အဆင်မပြေတော့ဆိုလို့ရှင်အပြတ်သားဆုံးဖြတ်လိုက်တာအကောင်ဆုံးပဲပေါ့နော်ချိုးစစ်ကတော့လေအဲ relationship တစ်ခုအနေနဲ့ပြောချင်တာကိုအကြောင်းဆိုပေမဲ့လေကိုကြာခဲ့ပြီဆိုပေမဲ့လေပြောချင်တာတော့အဓိကလေခုနပြောသလို relationship တစ်ခုမှာလေကိုအတွက်အဆင်မပြေတော့ဒီလူကအဆင်မပြေတော့ဆိုလို့ရှင်ဟိုတန်ရုံးစင်မကြီးပဲနဲ့လေလုံးဝရှေ့ဆက်မသွားချင်တော့ဘူးဆိုအကောင်းဆုံးဆုံးဖြတ်ချက်ချနိုင်ပြီးတော့အကောင်းဆုံးလက်လွတ်နိုင်ရင်အကောင်းဆုံးပဲအဲ့လိုမျိုးကလက်မလွတ်နိုင်ဘူးဆိုလို့ရှင်ဟိုကလည်းအင်တင်တင်ကိုကလည်းအင်တင်တင်နဲ့ပေါ့နော်အဲ့လိုမျိုးကြီးအရှိရှိဆွဲသွားတာပို့ပြီးတော့နှစ်ယောက်လုံးအတွက်ထိခိုက်မှုတွေဖြစ်စေနိုင်တယ်လို့ညီမအမြင်တယ်ပေါ့နော်အဲ့တော့ဟိုသူလည်းမမကိုလည်းမမခဲ့ဘူးဆိုပေမဲ့ဒီလူဒီကိုဘွားအတွက်အဆင်မပြေတော့ဘူးဆိုရင်တော့အကောင်းဆုံးဆုံးဖြတ်ချက်ချပြီးတော့ဒါမှမဟုတ်မခွဲနိုင်သေးဘူးဆိုရင်တော့အကောင်းဆုံးညှိနိုင်ပေါ့နော်အဆင်မပြေတော့ဘူးသူကလည်းကို့အတွက်မလိုကိုကလည်းသူ့အတွက်မလိုတော့ဘူးဆိုလို့ရှိရင်တော့အကောင်းဆုံးလမ်းခွဲလိုက်တာအကောင်းဆုံးပဲပေါ့နော်အရန်အချိန်ကြာကြီးဆွဲထားပြီးတော့ကိုမနှိပ်ဆက်တင်ဘူးလို့ညီမအမြင်ပါတယ်ချစ်စရာမနှိပ်ဆက်ခဲ့ပေါ့နှိပ်ဆက်ခဲ့ဆိုတာကိုအဲ့လိုမျိုးပေါ့မယူကိုကသာအဲ့မှာပရိသတ်တွေကိုဒီလိုမလုပ်ပါနဲ့ဆိုပြီးတော့ကိုကပြန်တင်ပေးပင်နေပင်မဲ့ပေါ့နော်ကိုတိုင်ကလည်းအဲ့လိုမျိုးဟိုအကောင်းဆုံးစွန့်လွတ်နိုင်ဖို့တော်တော်လေးကြိုးစားရတယ်ပေါ့ဒါဆိုတော့ခုနကညီမပြောသလိုပဲကိုကတန်ရုံးစင်ကြီးရယ်လူတွေပေါ်မှာစိတ်ကောင်းထားတယ်မြတ်တာထားတယ်အဲ့အတိုင်းကိုကပြန်မရအောင်အဲ့တော့ကိုစိတ်ကောင်းစေတနာကောင်းထားရင်ကိုနဲ့ကိုလိုပဲကိုစိတ်လိုမျိုးရှိရသူမျိုးတနေ့တွေ့မှာပဲပေါ့နော်အဲ့လိုစိတ်နဲ့ပဲအကောင်းဆုံးနေဒါမဲ့လိုတော့မလိုအပ်ပါဘူးဘဝမှာလေတယောက်တည်းကိုကိုရက်တီဗီတယောက်တည်းနေနေအပြိုကြီးတွေလည်းအများကြီးပဲကိုကိုအတင်းနာမရအောင်ဤစကိုလည်းဘာလို့ပြောချင်ချင်းဤစကိုလည်းဘာလို့ပြောချင်အဲ့လိုဤစနဲ့တူတယ်အမျိုးသားလေးပေါ့ညီမကတော့ EX နဲ့ EXကိုဘာပြောချင်လဲဆိုတော့အဲ့လိုမျိုးပေါ့ဟိုဒီပရိသတ်ကြည့်နေရပရိသတ်တွေကိုရောပြောချင်တာပေါ့နော်ကိုယ့်ရဲ့ EAS ကိုပေါ့အဆင်ပြေပါစေဘဝအလန်းခီးမှာပေါ့နော်အကောင်းမွန်တဲ့သူတွေ့ပါစေပျော်ရွှင်ပါစေပေါ့ကိုထက်တာတဲ့သူရပါစေပေါ့အဲ့လိုပဲဆူတောင်းပေးပါတယ်အရင်တော့ဆိုလို့ရှိရင်တော့လေဟိုတိမလားရန်နေဖြစ်ကြပြီဆိုလို့ရှင်အေးအစဉ်ပြေပါစေနေအဲ့ဒါတိမလားဒေါသစိတ်ထဲမှာဒေါသအရန်ထွက်နေတယ်တိမလားသူ့ကိုမြစ်တာတွေပို့နေရအဲ့ဆိုကို့မြစ်တာစူးအောင်လို့လေတိမလားဒါပေမဲ့အခုနောက်ပိုင်းကြာလာတာနဲ့မြင်အဲ့လိုမျိုးရုပ်မာတဲ့စိတ်တော့မရှိတော့ဘောအေးပေါ့အစဉ်ပြေပါစေဘာလို့ဆိုသူ့အဲ့လိုဆူတောင်းပေးမှာကိုလည်းပြန်အစဉ်ပြေပါလေဆိုတော့အကောင်းမွန်ဆုံးပဲဆူတောင်းပေးပါတယ်အစဉ်ပြေပါစေနေကောင်းမွန်တဲ့သူတွေ့ပါစေပေါ့နော်အခုတော့မဟုတ်စိတ်ထဲမှာဘာမှမရှိတော့ဘူးဘာမှမခံစားရတော့ဘူးဆိုရင်တော့အကောင်းမွန်ဆုံးပါပဲဘယ်လိုပြောမလဲယခုရှိနေတဲ့ဘဝမှာပဲကိုနေတယ်တခြားလူကိုလည်းကိုတန်းတားနေရမဟုတ်သလိုပြန်ပြီးတော့ကိုယ့်စီပြန်လာမယ်ဆိုလည်းကိုလက်မခံချင်တော့ဘောဆိုဒီလူတယောက်အကြောင်းကိုကိုကတစ်ထဲဝင်ဝင်တည်သွားပြီဆိုတော့လေဟိုဘယ်လိုပြောမလဲအော်အေးချစ်ခဲ့ဘူးတယ်ငါသဘောကျခဲ့ဘူးတယ်သူ့ကိုမေတ္တာမျှခဲ့ဘူးတယ်ဆိုတာမျိုးလောက်ပဲရှိရပေါ့နော်ပြန်လို့ချင်လားဆိုဟင်းအင်းမလို့ချင်တော့ကြောက်သွားရင်အဲ့တော့ချစ်စစ်ကိုအစဉ်ပြေးလာပါကျွန်တော်ပြန်ပြီးအရန်ပြေးပါအခုဒီနေ့ပို့ပြီးတော့အစဉ်ပြေတယ်။ဒီနေ့အရင်အစဉ်ပြေနေရဟုတ်။ဒါပေမဲ့အရင်နေ့ကလည်းစနေရပဲ။ညီမကအဲ့လိုမျိုးလေ
ဘယ်လိုပြောမလဲကြီးစားနဲ့ပြက်လို့အဲ့လိုမျိုးအလုပ်ကိုထိခိုက်စီလောက်တဲ့အထီမျိုးညီမမဖြစ်ညီမစိတ်ကိုညီမထိန်းနိုင်တယ်ဟန်ဆောင်တက်တယ်ဗောနော်ပြောချင်တာအဓိကကကုနာပြောသလိုမျက်နှာအယမ်းမာတယ်လူကသာတည်မလားဟိုအရင်တော့အသေးကွဲနေခံစားနေရတယ်ဒါပေမဲ့ဟိုမျက်နှာမာနေလူတွေအမြင်ကတ်တယ်ကြည့်ကိုကြည့်ပြီးအမြင်ကတ်တယ်ဟာဒီမိမအယမ်းမာနာကြည့်ရပဲအယမ်းမာစိတ်မာတာပဲဆိုပြီးတော့ထင်တက်ကြတယ်ဗောနော်ဆိုတော့အခုချိန်မှာတော့အယမ်းအဆင်ပြေနေပါတယ်ဟုတ်ချစ်တဲ့ပရိသတ်ကြီးချူကိုဗောနော်ယနေ့အချိန်ထိအိမ်မဆောင်ရပြီးတော့ဒီမစ်ပြိုင်နာတွေရောပြီးတော့ဒီအိုက်ရောပြိုင်နေအထီပါတယောက်ဆောင်တဲ့ဘက်တွေပါဗောနော်ချူတောက်ရှောက်ချူပြိုင်ပွဲတွေကာလာတွေမှာအကောင်းဆုံးချူကိုအပိခဲ့တယ်အပိစကားပြောခဲ့ချူကြာရှုံးသည်ဖြစ်စေအောင်မြင်သည်ဖြစ်စေချူအကောင်းဆုံးအပိကြရဲ့ချစ်ပရိသတ်ကြီးကိုဗောနော်ဂျေဇူးအများကြီးတင်ပါတယ်ဒီကနေပြီးတော့ဗောနော်ရှေ့ဆက်ပြီးတော့လဲချူစစ်အများကြီးကြိုးစားသွားအောင်မယ်အဲ့အတွက်လဲချူစစ်ကိုအပိကြပါအောင်လို့ပြီးတော့ချူစစ်ရဲ့ဒီမင်းပြည့်နိုင်တခြင်းလေးမှာထွက်ရှိလာမယ့် MTV လေးကိုလဲအပိကြပါအောင်လို့ပြောချင်ပါတယ်အားလုံးဂျေဇူးတင်ပါတယ်